မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့နိုဝင်ဘာလ23ရက်နေ့အတန်လွတ်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 926 မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနှာထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့စကိုင်းတိုင်းဒေသကြီးဟုံးမလေးမြို့နယ်ကရှမ်းနဲ့အမျိုးသားများတက်မတော့ SNA နဲ့စစ်ကောင်စီတပ်တွေပူးပေါင်းပြီးတော့တတ်ထိုင်တဲ့သွားစဉ်ကုန်းစခန်းကိုဟုံးမလင်း PDF မဟာမိတ်ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။ရှမ်းတောင်ပင်လောင်းမြို့နယ်ကိုရောက်လာတဲ့ Greenie ပြည်လွိုက်ကော်ဘက်ကစစ်ပေးဆောင်တွေအတွက်စာနယ်ရိက္ခာနဲ့အစည်းအဝေးတွေအရေးပေါ်လိုအပ်နေပါတယ်။သတင်းလွှာတွေထဲမှာတော့ချင်းတော်လန်ရေးတပ်ဖွဲ့တွေတင်းယူခဲ့တဲ့နယ်စပ်မြို့ recorder မှာအုတ်ချုပ်ရေးလုပ်ငန်းတွေကိုဘလို့ပုံစံနဲ့လုပ်နေပါသလဲ။မွန်ပြည်နယ်ကထွက်တဲ့စားကြမ်းတွေကိုတောင်ကိုရီးယားနိုင်ငံကိုတင်ပို့ဖို့ဘလို့အဆင့်တွေလိုအပ်နေသလဲဆိုတာနဲ့ဘန်တွေကနေငွေထုတ်ရခက်ခဲမှုဟာမွန်ပြည်နယ်တဲက rubber ထုတ်လုပ်မှုကိုဘလို့မျိုးထိခိုက်စေသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။စကိုင်းတိုင်းဒေသကြီးဟ ோம் လင်းမြို့နယ်ထဲကရှမ်းနီအမျိုးသားတပ်မတော် SNA တပ်နဲ့စစ်ကောင်စီတပ်တွေပူးပေါင်းတပ်ထိုင်တဲ့လွှတ်စင်ကုန်းကျေးရွာကိုဟ ோம் လင်း PDF မှာမိတ်ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့ဟ ோம் လင်း PDF နဲ့နင်းစတဲ့အတိုင်းဝိုင်းကပြောပါတယ်လွှတ်စင်ကုန်းစခန်းဟာဆီအာနာသိမ်းပြီးနောက်ပိုင်းမှာ SNA နဲ့စစ်ကောင်စီပူးပေါင်းတပ်တွေတပ်ထိုင်လာခဲ့တာဖြစ်ပါတယ်အဲ့ဒီစခန်းကိုဟ ோம் လင်း PDF မှာမိတ်ပူးပေါင်းတပ်တွေကမနေ့ကနိုဝင်ဘာ22ရက်နေ့ညနေပိုင်းကနေစတင်ဝင်ရောက်တိုက်ခိုက်တာဖြစ်ပြီးတော့ဒီနေ့မနေ့6နိုင်လောက်မှာတင်ပိုက်နိုင်ခဲ့ပြီလို့ Homelink PDF နဲ့နီးစပ်တဲ့တည်ရေးမြစ်ကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်ဗမောက်ရွာကို Greenie ပြည်လွိုက်ကော်မြို့ကစစ်ဘေးရှောင်900ကျော်ရောက်ရှိနေပြီးစာနယ်ရိက္ခာတွေအရေးပေါ်လိုအပ်နေတယ်လို့စစ်ဘေးရှောင်အရေးကူညီဆောင်ရွက်ပေးနေသူတယောက်ကကန္နရာဝတီ Time ကိုပြောပါတယ်အဲ့ဒီစစ်ဘေးရှောင်တွေဟာလွိုက်ကော်မြို့ကစစ်ရှောင်လူထုတွေဖြစ်ပြီးတိုက်ပွဲကြားကိုလူယုံပြီးတော့တင်းရှောင်လာရတာကြောင့်အသုံးဆောင်ပစ္စည်းတွေမယူလာနိုင်ဘူးလို့ဆိုကြပါတယ်သူတို့ဟာဗမောက်ရွာကိုရောက်နေတာနှစ်ပတ်ဝန်းကျင်ရှိနေကြပါပြီ။ထွက်ပြေးလာချိန်ကလေးကတချို့စစ်ဘေးရှောင်တွေဟာစားဖို့တောက်ဖို့မပါတဲ့အပြင်တချို့ဆိုရင်ဖက်နှက်တောင်ပါမလာလို့အခက်ခဲကြုံနေရတယ်လို့ကုညီဆောင်ရွက်ပေးနေတဲ့ဗမောက်ရွာကအမျိုးသားတယောက်ကပြောပါရယ်ရခိုင်ပြည်မအောင်မြို့နယ်မအောင်ကျွန်းရတခုတည်းသောခရီးသွားလာရေးရေလန်းခရီးကိုတကြော့ပြန်တိုက်ပွဲစတင်တဲ့နေ့ကစပြီးစစ်ကောင်စီကပိတ်ပင်ထားတဲ့အတွက်ဒေသခံပြည်သူအများစုစားဝတ်နေရင်းနဲ့ဆေးဝါးတွေခက်ခဲဖြစ်နေကြတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီဟာရခိုင်ပြည်တဝမ်းလုံးမှာကုန်းလန်းရေလန်းတွေကိုနိုဝင်ဘာ23ရက်နေ့ကစတင်ပြီးပိတ်ပင်ထားတာဖြစ်ပြီးတော့ရေကြောင်းလန်းခရီးသွားလာရေးတခုတည်းသာရှိတဲ့မအောင်မြို့နယ်ကိုလည်းတိုက်ပွဲဖြစ်ပွားတာတဆုံတရာမရှိဘဲရေလန်းကိုဖျက်တောက်ပိတ်ဆို့ထားတဲ့အတွက်ဒေသခံတွေမှာပုံမှန်ခက်ခဲနေကြတာဖြစ်တယ်လို့လည်းပြောပါတယ်မောင်မြို့နယ်ဒေသခံတို့ကတော့အခြေခံစားတော့ကုန်တွေပါပြက်လက်ပြီးဆန်စီစားတွေပါဝယ်ရခက်နေပြီးငွေ၆ကစွန်းရချင်းပေါင်းစတာတွေပဲစားเสียရှိတယ်လို့ဆိုပါတယ်တပင်ခြေခံလက်လုတ်လက်စားတွေဖြစ်တဲ့ကန်းနီငါးဖန်းရည်ရင်တွေကိုလည်းထွက်ခွတ်မပေးတော့တာကြောင့်ငါးဖန်းသမားတွေမှလည်းစားဝတ်နေရတော့ပင်ခက်ခဲနေကြတယ်လို့ဒေတာခန်တွေကနရင်ဂျာကိုပြောပါတယ်ကုန်စီစီးစင်းမှုနဲ့ဈေးဝါးတွေပြတ်တောက်နေပြီးတော့တချို့လူနာတွေဆိုရင်လည်းတောင်ကုန်းမြို့ကိုတွာလာကူတာဖို့ခက်ခဲတဲ့အခြေအနေမှရှိနေတယ်လို့သိရပါတယ်ပခိုးတိုင်းဒေသကြီးတောင်ငူခရိုင်တောင်ငူမြို့နယ်မှာနိုဝင်ဘာလတတိယအပတ်တွင်ကစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထွက်ပြေးခဲ့ရတဲ့ရွာ9ရွာကဒေသခံစစ်ဘေးရှောင်တထောင်ကျော်အတွက်စာနယ်ရိက္ခာနဲ့စီဝါအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်တောင်ငူ၄မိုင်မှာရှိတဲ့စစ်ကောင်စီရဲ့ခြေလင်းတပ်ရင်းခလာရ39ကိုတော်လှန်ရေးအင်အားစုတွေကဝင်ရောက်တိုက်ခိုက်မှုပြုလုပ်ခဲ့တဲ့နိုဝင်ဘာလ18ရက်နေ့နဲ့18ရက်နေ့တို့မှာစစ်ကောင်စီကလေကြောင်းကနေပြန်ပြီးတိုက်ခိုက်လာခဲ့တာပါဒီတိုက်ခိုက်မှုတွေကြောင့်တရင်အနီးမှာရှိတဲ့ရွာ9ရွာကထောင်ထဲချီတဲ့ပြည်သူတွေနေရက်ကနေစွန့်ခွာနေရပါတယ်နေမြေအခြေအနေတည်ငြိမ်မှုမရှိသေးတာကြောင့်အခုအချိန်ထိနေရက်ကိုပြန်ဖို့ခက်ခဲနေကြပါတယ်စစ်ဘေးရှောင်ပြည်သူစုစုပေါင်း1000ကျော်ကိုယာယီနေထိုင်နိုင်ဖို့သာသနာပိုင်းကတာဝန်ရှိသူတချို့နဲ့နှိဆက်ရဒေသခံတွေကအကူအညီပေးထားပေမဲ့စာနယ်ရိက္ခာနဲ့စေဝါထောက်ပံ့မှုတွေလိုအပ်နေတယ်လို့ကူညီပေးနေသူတယောက်ကပြောပါတယ်ကရင်ပြည်နယ်
ก็เกรงมิวเนี่ยด้วยมาสิเดซิกองสีฐานะสัญญาพ่อวินิตป้าด้วยทั่วขวาผู้เกณฑ์อยู่กินมิวดาสียงอันนอกสมดีเปสัตทบยามปีเดนเอาฐานะสัญญาวันทันจะเต็งเฉาหนีจ่าเรือวันทันตายวันงับเปลวไปเลยสิกองสีโอชูเยยันเดียมาป้าวินได้ดูเรียนเนี่ยตป้าด้วยทั่วขวาปีจ่าผู้เกณฑ์อยู่กินมิวดาสียงก็เกรงมิวเนี่ยกันนวลป้าสักคนเนี่ยนองาน่าสงสารที่ไปทบยันทาราพิปาร์เอเอดีทบยันสาทบีเรน่าไปมาก็เกรงมิวเนี่ยด้วยสาดินจังนึกชอบไปทาราอยากบีปีนี้ยังวันทันเด็กชอบอะไรติ้งชาวเนี่ยจ้าเรื่องมีมาพอรู้ได้ปีนี้ยังวันทันตู้กับเปียวไปเลยสิกองสีเล่าขันฐานะสัญญาติดีกาวันทันมีสุหามีตาสุแค่แค่สาวเนี่ยแค่แค่เพียงสิกองสีพี่อาไปมั่วมิวมิวดูเรื่องซีดีเอ็มลูกพ่อแค่แค่สิเนี่ยพี่ปีสิกองสีก็ทักขันเนี่ยมั่วบุรุษเลยฐานะสัญญาวันทันเด็กกับเปียวสูนี่จ้าไปเลยน้าเซงเกียร์ละก็รู้ BNI Radio เย่นี่เซงเตรียมซีเซมเอพจ์ไปที่ซีเซงอุรอนี่เซงยิ่งมาสนอเจงยักคนนายสังอาเมนิกันเองคนนายเข้าที่สังอาเมนิจะทุเรียนตัวมาพจ์ไปคุณสับปีเตรียมว่าเรื่องเต็มสับปีตัวมาบ้าเช่นกับวัยผู้บังจับควายทิ้งชกทาร์เรชบินเอ็มยาวไปงานในสักองด้วยยี่มาเช่าชาจาร์เรียคอร์ดมิวมาโรปัตมาจงปิดอุชูยีกูเช่นมิวดาจะอุซีเอ็นเอฟซีเอ็นเอซีดีเอฟวอลัมงาดีด้ากันวินเนปผู้บังบีซาเจนบิโรพอซังนิบิลุสุบารีดีจ้าอภิสงูโรคอนุตงตัดเห็นฐานะกาสไลฟ์ประกอบกับตัดเห็นปีปูชาบารีได้เบื่อจังสิบช่องวินลงจงจวบเปลี่ยนเลวยาวลานายีเปลี่ยนเลนิยาชาทายินเนในมีเช่นลินยีด้วยกูปิดูลูดูเย่ผู้อ้างป่าวเวมุเน่สามีท้าบีพีเดลุเชมิโอตาตาอุ CNF CNA พี่โอ้ยสุเวนชิดูสไลน์ทนีกาพี่ว่าเลยถ้าดูกับปัจจุบันส่งวิคราะห์กันเนี่ยแต่พี่ก็สิบเอ็ดช่องเนี่ยปีตุลุทุกโอ้ช่อช่อชูชูเนี่ยลงลงชนชนเนี่ยพี่เอาไว้ไหนอ๋อสุบิโรลุบิโรตัวเราเราอารมณ์ปั๊บพี่เอาไว้จับมือคู่ว่าจะเราดูกับตัวเราจะลงชนยี่นี่มีชิ้นนี้ยี่ประมาณสักคำนี้ตัวไปตัวเอ็ดมาลงชนวีปีตุลุทุกวันมันยี่ปาริเชนเลยยี่ปาริว่าจันโอรุกักคู่เราปีดอปีตุโอชูยี่กอจันโอรุอันเนี่ยคู่เซปีดอดีจีเงินเนี่ยพิลาอ๋อสุปีดอเดต้าขันพูดสี่ยี่ปาริเนจันโอรุคู่ว่าส่วนนี้สักจุดเนี่ยพิบาร์เลยมีเจ้าขันมาจันโอรุเอร่าดีจีเงินพิอ๋อจันโอรุเราตัวพวกพิบาร์เลยโอเคเอเนียมีมาเนซ์แม้ในกองทัพยี่หลังจากอาเซียนไปชมมุสยีดูดูลงจงยีเน่ดีด้าดินยี่ดูกูเชื่อชูปีดีด้ากันในกูไรพอสามเอรีคอร์ดามิวปิดดูโอโชยีกู CNS CNN เน่ CDA วางงูแรงอาผู้ด้วยกาเซเลอกองเทพอสามเอตัวเมลลูรีคอร์ดามิวกูเทนชูปีเซย์แค่อาจาแม้ในกาโนวันบาลาเนซ์เนียมาเชมิโอตาตาอุกาเทเรนทบยามาเร่ปีเกเรโนวันบาลาสตงยีการีคอร์ดามิวชีสกองสิสขันวีกู CNS CNN อุสองปี CDA สัญญาปีดูกาเวตเมโร PDA ดีเดง CDF ทันตะแลนเน่ดีต้าเชซาย CDF วางโอแรงซาเร่ชิมบูบองตัดด้วยกาได้ค่ายเต็งไปปีเดมิโอลงูเทงโชทาบาร์เองไต้ปวยเอ็ดเวนสเปชองดีต้ากันด้วยแทนยาเย่บอร์ดเน่ปีดูด้วยลูมูเอเคเคด้วยกูกูนี่เพียชิมเป้เร่มิโซแรนปีเน่โซยาปาวเองเอเนียโบโซยามิโซแรนดีต้ากันปีดูด้วยเน่ลูมูเอเดนเพื่อด้วยกูชิมิโอตาตาอู CNF CNA กาทูเจซูเตนชิจังทูเบียนจิมาพอบยาบาร์เองรีคอร์ดามิโอเต็งไต้ปวยกูรีโอเปอเรชั่นเอพี CNF CNA เซอูซิจูโบมูจูงอนเลแทงกาอูซองตักไคเคปีไต้ปวยเอ็ดเวน CNF CNA มาเยบอ5อู PDA มาเยบอตะอูจาซงเกะตะโลเยบอเซอูจอทิเกะดันยายาชิเกะบาเรสิกองสิตัมมาโบมูตะอูอปาวเวน9อูเลนิชาอเลวินเกะปีตัตตา40จองอินเดียบิชันโกทเปียตวาเกะตะโลเลนิจีอปาวเวนเลนิเคยันอะมยาปยาโกเลชิมบูบองตัดรีเต็งซียามิเกะบาเรတန်ကိုရီးယားနိုင်ငံကစားလိုအပ်ချက်အရမွန်ပြည်နယ်ထွက်ရှိတဲ့အစစ်မြစ်စားကြမ်းတင်ပို့ဖို့ပြင်ဆင်နေတဲ့အကြောင်းကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကမိဒေစီကစူးစီးတင်ဆက်ပေးပါမယ်ရှင်။နှစ်နိုင်ငံကြားစားကြမ်းတင်ပို့ဖို့ကိုပြီးခဲ့တဲ့စက်တင်ဘာလနောက်ဆုံးအပတ်မှာနှစ်နိုင်ငံသဘောတူညီမှု MOU စာချုပ်ချုပ်ဆိုထားပြီးအခုနှစ်မကုန်မီမှာတင်ပို့သွားမှာဖြစ်တယ်လို့မွန်ပြည်နယ်စားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးဝင်းထိန်ကဆိုပါတယ်။ကိုရီးယားကဒေတာတက်မတန်ချင်းပွားချုတ်ကော့ဘယ်လဲကိုရီးယားမှာကနေ့စဉ်စားတန်ချင်းတောင်းတလာထွက်တယ်ဒါပေမဲ့သူတို့အတိုင်းပြေအတွင်းအတော့ကို
คนตันละต้องเนี่ยนะสิโรสาลุเอชมีอันนี้คู่กับฉันเอาตัวสีกูกวนเส้นเล่าลาลูบีบีตบอดูนิมูเลยยาทาบีบีโอ้ยก็โคลนเอ็มโอยูกันเจ้าเนาะตามแม่เกาหลีเสกวัฒน์เต็นตัวบุลูอัดเด็ดสังเชิงสังโยตันยาชิเซบุอามยาจีเปลี่ยนเส้นยาเอาเมลูตามยูเซียมยูเนสาลงงานเล่ากันตุตุกับสุวารีก็คุยพลังนะผู้พันกุลียาแต่ก็ได้ก็กำลังจะให้ด่ากันตุโรติมาเสยงทีวีมาทีกันให้โลแอดาด้วยโลปีตุโรยะทั่วโบมือตายทั่วโบบีมาตาตีตัวคุยยาเมลูเปียวทาร์เดบอไอ้ดอกเปลี่ยนเส้นยามากะเนเนียนี่เดบอคุยพลังพลังนั่นก็บักเอาก็ได้စားတောင်သူတွေအနေနဲ့ MOU အရတောင်ကိုရီးယားနိုင်ငံကိုစားသင်ပို့မယ်ဆိုရင်ခိုင်မာတဲ့ဈေးကွက်တစ်ခုဖြစ်လာနိုင်တယ်လို့လည်းမွန်ပြည်နယ်စားလုပ်ငန်းအရှင်အသင်းမှသုံးသပ်ထားပါတယ်။မွန်ပြည်နယ်ထက်စားတွေကိုပြည်တွင်းစားသုံးဖို့နဲ့စက်မှုလက်မှုလုပ်ငန်းအတွက်အဓိကအသုံးပြုလျက်ရှိပြီးပိုရှန်တာတွေကိုတိုင်းနယ်ပြည်နယ်အသီးသီးကငါးလုပ်ငန်းဈေးကွက်စီကိုသင်ပို့လျက်ရှိတယ်လို့သိရပါတယ်။ဒီနေ့မှာတော့မိုးရွာသွန်းမှုများပြီးနေလန်းစားထုတ်လုပ်မှုလျော့နေနေတာပြင်လောက်သားစရိုက်မြင့်မာနေတာကြောင့်စားစေးနှောင်းမြင့်မာပြီးအခုနိုဝင်ဘာလအသွင်းမှာတပိုက်တာ200ပေါက်ဈေးရှိနေတယ်လို့လည်းသိရပါဗျ။မွန်ပြည်နယ်စားကွက်ဧကပေါင်း 4,500 ကျော်မှနှစ်စဉ်စားတန်ချိန် 6,000 လောက်ထွက်ရှိနေပြီး IO သင်းစားချော 15 ရုံမှစားချောတန်ချိန်4,000ကျော်နှစ်စဉ်ထွက်ရှိနေတယ်လို့လည်းမွန်ပြည်နယ်စားလုပ်ငန်းရှင်အသင်းအချက်လက်တွေအရသိရပါတယ်ရှင်။ကျွန်တော်ပြန်လာတဲ့တိုက်ပွဲတွေနဲ့အတူနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ဘန်တွေမှာငွေထုတ်ဖို့ခက်ခဲလာတဲ့အတွက်မွန်ပြည်နယ်ရဲ့ရော်ဘာခဏအပေါ်ထိခိုက်မှုတွေရှိလာတယ်လို့ရော်ဘာလုပ်ငန်းရှင်တွေကတန်လွင်ထိုင်းမှုပြောကြပါတယ်။အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်။နိုင်ငံအတိုင်းအတာအရရော်ဘာအများဆုံးထွက်ရှိတဲ့မွန်ပြည်နယ်ရဲ့ရော်ဘာခဏဟာနိုင်ငံမတည်ငြိမ်မှုတွေကြောင့်ရောဘာအစေးချစ်ဖို့အခက်ကြုံနေရတဲ့အခြေအနေမှာပဲဘန်တွေကနေငွေထုတ်ဖို့ခက်ခဲလာတဲ့ပြဿနာကိုပါထပ်မံကြုံတွေ့နေရပါတယ်ထွက်ရှိလာတဲ့ရောဘာကုန်ကျန်းတွေကိုတရုတ်အပါအဝင်ထိုင်းနိုင်ငံတို့ကိုတင်ပို့ရောင်းချနေတဲ့မွန်ပြည်နယ်ဟာဘန်တွေကနေငွေထုတ်ဖို့ခက်ခဲနေတဲ့အတွက်ဈေးကွက်အတွင်းရောဘာဝယ်ယူဖို့နဲ့တင်ပို့ရောင်းချဖို့အတွက်အခက်အခဲဖြစ်လာခဲ့တာပါရောဘာလုပ်ငန်းရှင်တို့ကတော့အခုဖြစ်စဉ်ဟာအာဏာသိမ်းကာလအတွင်းဒုတိယအကြိမ်ဘန်တွေမှာငွေထုတ်ဖို့အခက်အခဲရှိနေတာဖြစ်ပြီးငွေတွေလိုသလောက်ထုတ်ယူလို့မရတာကြောင့်အယောင်းဝယ်ပြုလုပ်ဖို့အခက်ကြုံနေရပြီလို့တာလွန်တိုင်းကိုပြောပါရယ်ငွေကြီးထောက်ခက်တဲ့ပိုင်းရှိလာတယ်ဟိုအရင်တစ်ခါဖြစ်လို့မပြန်ဖြစ်လာတယ်လေဘန်တွေလေတော့တက်နာတွေရှိလာတယ်နောက်ပတ်စံအများကြီးမထုတ်ပြီးတော့ဓာဏာတွေရှိတယ်ထုတ်တယ်လေကြတော့လေအကောက်ဖွင့်နိုင်အကောက်ဖြစ်စီဆိုလို့ရတယ်ဗျအဲ့ရည်ငွေသာထုတ်မှဆိုရင်နည်းနည်းပဲပြတ်ထုတ်မှရှိတော့ဥပမာ30လို30လို40လို50လို့ရောက်ပါသမားအနေနဲ့လောပါတိုင်းနေနဲ့အဲ့20လို30လို50လို့ဆိုတော့ဘာမှလုပ်လို့မရတော့ဒုက္ခကြီးတော့အရင်ရောက်လာတယ်နည်းနည်းပေါ့အများကြီးစီတယ်အဲ့လိုဖြစ်ကုန်ဘဏ်ငွေကစ္စနာပြန်ဒုတိယဆင့်ပြန်စတာပေါ့နိုင်ငံရေးမတည်ငြိမ်မှုကြောင့်ပုဂ္ဂလိကဘဏ်တွေနဲ့စစ်တပ်ထိန်းချုပ်ထားတဲ့နိုင်ငံပိုင်ဘဏ်တွေမှာလူပုဂ္ဂိုလ်တူကိုတပတ်လျင်စက်သိန်း20စီးပွားရေးလုပ်ငန်းတွေဆိုရင်စက်သိန်း200သာထုတ်ယူခွင့်ပေးနေရတယ်လို့လုပ်ငန်းရှင်တွေရဲ့ပြောပြချက်တွေအရသိရပါတယ်။ရောဘာလုပ်ငန်းရှင်နောက်တူကလည်းဘန်တွေမှာငွေကိုလိုသလောက်ထုတ်ယူလို့မရတဲ့အတွက်လုပ်ငန်းလည်ပတ်ဖို့တောင်အခက်အခဲရှိလာသလိုငွေထုတ်ယူလို့မရတဲ့အတွက်ဈေးကွက်ရှိရင်တောင်ရောင်းလို့မရတဲ့အခြေအနေဖြစ်ပေါ်နေတယ်လို့တာဝန်တိုင်းကိုပြောပါတယ်။အဓိကကငွေလွှဲရခက်တာကအဓိကအကျဆုံးပေါ့။ဒီကဟိုတဲ့ဟိုလုပ်ငန်းတွေပေါ်ပြနေမှာတမင်းမရအဲဒီတတိပုဂ္ဂလဆိုမဆွေပေးရတာကြတော့လုပ်ငန်းတွေကတော့တလေကျွန်တော်တို့အများနဲ့တတိပုဂ္ဂလကတော့ဟိုအိမ်တုံးတော့ရတော့လုပ်ငန်းတုံးလို့မရဘူးပေါ့ကျွန်တော်တို့အတိအကျမင်းရတော့ဒီကုန်းနဲ့ဒီထုတ်ပြီးဟိုပြင်းတော့အဲ့ဒီအကြီးအလွယ်ပြောင်းနေပေါ့အဲ့ဒါကျွန်တော်တို့မှခက်ခဲပြီးတော့ဒီကုန်းပေါ်ရင်တော့ကျွန်တော်တို့ရောင်းမှုဘန်တွေကနေလိုရာထက်ငွေသားထုတ်ယူတာဈေးကစားမှုတွေမှာပါဝင်ပတ်သက်တာပြည်သူတွေကိုငွေသားထုတ်ယူဖို့လှုံ့ဆော်ရေးသားတာဝါရဖြန့်နေသူတွေကိုတီးဆဲဥပဒေနဲ့ထိရောက်စွာအရေးယူသွားမယ်လို့သတိပေးထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။